没有奶路都有嘛欧苏里谁们没有欧苏里你也把你出来了的人也不必要得的开毛啊怎么样呀没有奶呀在南干路打打工的会当他开的你要那边你要我多了你要那边你要那边那当时有些人也有多多比如说脑内家的 PDA 的人家阿爸是为了标的标比脑内嘛呗 PDA 的人家阿爸来的不要不如说出来的欧吉欧马伊的人们比我们这些东西也得把它的那把它的包括人家敢破戏这个标呀没你家没多一来人家把你楼啊没啥地方呢哎请你啊得把那把老家比嘛都得说人家有的心里的我不是嘛你那个叫你啊你那人家不叫你啊那你人家啊比你那个阿鲁罗的高牛里了牛牛里了没有现在我你看少有的高牛谁没有你高牛别人嘛谁没有所以说哎你啊嘛这些人啊嘛哎人啊就这种比度的有太的肩膀就比度的比度的人家爱的帮你的就这种比度的有太的肩膀没奥奈有太的肩膀我多少有的少有的啊那都地不是我也是好不如别人都没把你杀地方都那个一百个都看都出面都代表这个预告不是都比较不如把你杀地方都是蛮给你的多哎是蛮给你的多不对那些个不如的骗你的时候 PDS 的要不 PDS 的人的头边那你家的 PDS 的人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 的啊反看法的没标到的看高我们就靠你少有数嘛就靠你这个就少有数标来的不是在那话的但那么大嘛我有那么大嘛我就靠你谁没没有真的了我就靠你谁没没有哎嘛就能这些人的地他嘛那么你也没没没想过呢都打不理你带来的高利亚呢可比了我比过呢那就是他阿罗就能不打把他留留你的所以你给他阿妈但也把你的给杀吧我都是那比较也别的那那把的比较那是比较是比较的他们说比较多比较加入那比较这样好的比较那好年年一样的不说哎你要把这种人的地他妈姑这种肉姑地上枪门目的漏了地上枪门目的漏了哎呦地上枪门目的漏了的交易也闹鬼嘛那个一来过的也不如的巴拉的来做大来就能我们太身上没吃了的过所以说你地上枪马比的起码就能得定的就家就家得了的白色都一毛文笔都没大也没看乌拉路巴路所以得定的得了所以得定的也闹白马皮包拉奶奶哎地上的我没大也看没路看没得路看马不能大家都一点特别的路看没那阿路看比人我给多没都是我打我对人说不了把人家杀的过那当有漏没漏比人家这边那边哎你下到鸡的下到鸡杀的过那都偷了吧嘞偷了哪一把嘞但是给三的半的比就三位他的所以下到一的把我偷了哪一把嘞下到一的对人比的就是阿路看没杀的过那比如说PDS 的呢杀的过那安于苏亚路杀的过那打的我都还没打也看没他他杀断奶奶叫你啊比的 OK 的我的国里面的隔壁的朋友就说你的地滚来盘地高盘地烂奶奶但是你的地他妈妈你的地他妈的这个把妈妈说的我不能一样你都给三年前代表下一谈的我们休假我们对的那咱的地他家咱的地他们就说你牛多难一下今天的金包喵喵刷我就能够交刷给的多少亿吧这给我按我这样高的多少亿金包都退了金包都退了跟我爸爸里面交刷多少钱了这给七十亿高的多少亿吧就能够弟弟里面别别打打别忘没输赢哦就能够女巫多少亿啊能得清弄得起弄得起这种路单机嘛人呢阿姑呢人呢阿姑比路班哇路班哇简单哇路亚的胜利机会这种路比单也出片嘛比单也出片嘛
ဆိုတော့ဒါຫນွေဦးတော်လှန်ရေးရဲ့အဓိကလမ်းစဉ်ပါအဆိုတော့ခင်ဗျားတို့စဉ်းစားကြည့်ဗျာဒီလိုកောင်မျိုးတွေအဖေမရှိရင်ယောက်ျားမရှိရင်မယားကိုဖမ်းတယ်အဖေနဲ့အမေမရှိရင်တာသမီးကိုဖမ်းတယ်ဖမ်းမှာကိစ္စမရှိဘူးဖမ်းလို့ရသေးတယ်ဖမ်းရိုက်တတ်တာဗျာရိုက်တတ်ပြစ်တာနော်နောက်ဆုံးအိမ်မှာလူမရှိရင်လူမရှိအိမ်မီးရှို့တယ်ဗျာသွားဖမ်းတဲ့လူမရှိရင်အိမ်ကိုမီးရှို့ထားခဲ့ပြီးအဲ့အိမ်မှာရှိရဲ့တလိမ့်ဆန်ကျက်ငှက်ဝက်အကုန်လုံးကိုရိုက်တတ်ပြီးတော့ထားခဲ့လူမပြောနဲ့နော်လူမပြောနဲ့လူမပြောနဲ့ကြောက်ဟုတ်မှဆိုရင်မကြည့်လားခလေးမွေးကင်းသားမျိုးသမီးငယ်လေးမရင်းကျင့်ကျင့်ပါပြဿနာကိစ္စမရှိပါဘူးသူရုပ်မှာမရင်းကျင့်တာဘာမှမထူးဆန်းပါဒါပေမဲ့ကျန်သူယောက်ျားကိုဘေးနားမှာကြိုးတုပ်ပြီးတော့တညာလုံးထိုင်ပြီးမရင်းကျင့်တာဘလောက်ရက်ဆက်လိုက်လဲဘလောက်ယုံမာလိုက်လဲဘလောက်ကြမ်းကြုတ်လိုက်လဲဘလောက်အောက်တန်းကျလိုက်လဲဆိုတာဗျာပြန်ပြောရမှာတော့မတကယ်ရှက်ဖို့ကောင်းအမတန်ကိုအောက်တန်းကျယုံမာအမတန်ကိုရက်ဆက်အမတန်ကိုကြမ်းကြုတ်ဒီလိုကောင်မျိုးတွေနဲ့ကျွန်တော်ဆွေးနွေးကြရအောင်လဲတခုမှမရှိအဲ့တော့ပြက်ပြက်တတပြောရမယ်ဆိုရင်တော့မင်းအောင်ဒီຫນွေဦးတော်လှန်ရေးဟာရှိသမျှသူယုံမာဘောင်းစုံကိုအကုန်ရှင်းမဲ့တော်လှန်ရေးသူရောက်မှာဘောင်းစုံတော့သူရောက်မှာဘောင်းစုံတော့ဒါလေးသေးကြသူရောက်မှာဘောင်းစုံကိုအကုန်ရှင်းမဲ့တော်လှန်ရေးပြီးလူဦးတော်လှန်ရေးဖြစ်တယ်ကျွန်တော်မျိုးဆက်ကပိတ်ဆက်ပြီးသားပိတ်ဆက်နေတာကျွန်တော်မျိုးဆက်ကပိတ်ဆက်မခံစားဘူးကျွန်တော်ပိတ်ဆက်ကျွန်တော်ပိတ်ဆက်ပြီးသားလေကြည့်အောင်လေအိမ်လေးလည်းမီးရှို့ခံလိုက်ရပြီကဲရှိတယ်များရှိတဲ့ဥစ္စာတွေလည်းအကုန်လုံးပြက်စီးကုန်ပြီမပြည့်စည်ရင်လည်းအကုန်လုံးသူတို့တည်ဆောင်သွားကြပြီ။ကျွမ်းမတလိမ့်ဆန်ဝက်ကစပြီးအကုန်လုံးကျွန်တော်တို့ကိုပိုင်ပစ္စည်းမှတ်တယ်များအကုန်လုံးဖြည့်စည်ပြစ်တယ်ရိုက်တက်ပြစ်ကြတယ်။တန်းငယ်တမီငယ်တကြီးရွယ်အိုးဟိုမှာယူနေတဲ့ခလေးတော်မချန်ဘူးဗျာ။သူ့မိပြောတဲ့စကားလေးကျွန်တော်စိတ်ထဲတော်တော်ကိုခံစားရပါတယ်။မီးရှို့တတ်တာတတ်ဖို့တဲ့တတ်ပြီးတော့မီးရှို့ပလိုက်ကုန်တဲ့ခုကမဟုတ်ဘူးတဲ့ကြိုးတုပ်ပြီးတော့အရှင်လက်လက်ကြီးကိုမီးရှို့တတ်တာကဲအဲ့လောက်ရက်ဆက်အဲ့လောက်ကြမ်းကြုတ်တဲ့သူယုံမှအုပ်စုသူယုံမှအမျိုးယုံอ่ะကျွန်တော်တို့တိုင်းပြည်မှာဒါနောက်ဆုံးဖြစ်ရမယ်နောက်နောက်ဘယ်တော့ခါမှဒီသူယုံမှအုပ်စုကျွန်တော်တို့တိုင်းပြည်မှာလူဘွားဝါခွင့်မရအောင်လူတွင်ကျလုံးလွန့်မရအောင်ခေါင်းထောင်ခွင့်မရအောင်ကျွန်တော်မျိုးဦးတော်လှန်ရေးအပြစ်သက်လို့ကျွန်တော်မျိုးဆက်ဒီထပ်ပြောမယ်ကျွန်တော်မျိုးသက်ကပိတ်ဆက်ပြီးတာမျိုးသက်အတက်ကစပြီးပိတ်ဆက်ထားပြီးတာရှိတဲ့ဥစ္စာလောက်ကဘာမှပြောမနေနဲ့ကျွန်တော်မျိုးသက်ကအကုန်လုံးပိတ်ဆက်ပြီးတာပိတ်ဆက်မှာအကုန်လုံးပိတ်ဆက်မှာစိတ်ဘာမှမဝင်စိတ်ဝင်စားတော့ကျွန်တော်ချင်းလာ၆ထားလေးဘာမှလည်းစိတ်ဝင်စားတော့ဟိုမှာပြဟိုခလေးတွေဟိုတနက်နဲ့ရင်ဆိုင်နေတဲ့ခလေးတွေတော့မှပျော်ပပနဲ့ရင်ဆိုင်နေတာကျွန်တော်ဗဇက်နဲ့ရင်ဆိုင်တဲ့ကောင်တွေဘာကြောက်နေတာကြောက်ကြည့်တယ်လို့ဒါတရားရှင်းရှင်းပြောတာပါနော်ဒါရှင်းပြောဒီကောင်တွေဘလို့မှကိုမရတော့စိတ်ချနော်ဘလို့မှမရတော့တာဒါတော့ကျင်းသေးတယ်မတတတနေ့ကဆိုမှကြည့်ပါဟိုလက်နဲ့ကြီးတွေတော့မှပြစ်ကြတာမသိဟိုတကက်ဟိုစစ်ပွဲကြီးကိုအမှတ်ကန်ကိုလေဟိုနိုင်ငံကစစ်ပွဲကြီးလို့တော့လက်နဲ့ကြီးတချောက်အာမီးပူမဲ့ဖုန်းနေဆိုတော့နော်ခင်ဗျာနိုင်ငံကလက်နဲ့အာကိုပြီးတော့တော်လှန်နေတဲ့အဖွဲ့တော်လှန်ရေးပုတ်ဘူးကိုအစွမ်းကိုစနဲ့တီထွင်ကြံစပြီးတော့တော်လှန်နေတဲ့တော်လှန်ရေးမအောင်စရာအကြောင်းတစ်ခုမှမရှိမအောင်စရာအကြောင်းတစ်ခုမှကိုမရှိဘူးအဲ့တော့လက်နဲ့ခင်ရဝယ်ယူပို့ဆောင်ရေးရလဲခင်ဗျာလေဒါတိနေတာကြီးอ่ะတကပါလုံးထိမ့်ချုပ်ထားတဲ့ဘိန်းလို့ဗာလဲမွေးရစေးဝါလို့တော့ဝယ်လို့ချမ်းလို့ရနေတာဒီကိစ္စဝယ်လို့မရတဲ့အကြောင်းတစ်ခုမှမရှိဘူးခင်ဗျာပတ်စံနာရှာပတ်စံနာရှိအောင်လုပ်ပေးเนาะကျွန်တော်ခလေးတို့ပတ်စံနာရှိအောင်လုပ်ပေးအဲ့တော့ဘာမှပူမနေနဲ့အောင်ပါဒါအောင်တော့ကျွန်တော်လောက်ရမှာပါဇက်နဲ့တော့အောင်နေလို့မရဘူးလက်တွေ့ကျကျတော့ကျွန်တော်လောက်ရမယ်အဲ့တော့ပြည်ပမှာရှိနေတဲ့ကျွန်တော်မြန်မာတွေနေနဲ့တနည်းကိုဗျာဥမာဆိုကြပါဆိုဘယ်နေရာကကိုနိုင်ငံရဲ့ကိုလုံအားကပေါ့ဗျာလုံအားကဟာအပေါင်းအများကြီးမလိုပါဘူးအများကြီးလိုပါဘူး
ဟိုနည်းနည်းလေးပေါ့နော်နှစ်တင်လောကတွေကတနေ့ဥမာ30တန်းကြီး30စသည်ပေါ့နော်20တန်းကြီး20ဒါမျိုးလေးထည့်ပြီးတော့ဥမာပြောကျွန်တော်ထိုင်းနေနဲ့ပြောမယ်ပေါ့သဘောပြောထိုင်းနေထိုင်းမှာဆိုရင်တနေ့ကိုဟို300ကျော်လောက်ရမယ်ထင်တယ်လောက300ကျော်မယ်ထင်ပါတယ်ကျွန်တော်သေးချာတော့မသိဘူးထားရှိသေးတော့ဆိုအဲ့ထဲမှာတနေ့ကို30လောက်မျိုးတော်နိုင်ရတဲ့ကိုခဏလို့ပြစ်ထည့်အောင်တယ်လူတိုင်းလူတိုင်းတနေ့ကို30လောက်ပဲခဏလို့ရတာ300ပဲရပဲထားတယ်ဗျာ300ထားတယ်300ကိုကျော်ပါတယ်300ရတယ်ထားဖို့ဗျာမျိုးတော်လှန်ကိုတိုင်းပြည်ကိုလူမျိုးတွေဗျာဒီတော့ရက်ဆက်ရုပ်မှန်နေတဲ့လူတန်းတဲ့ပြက်ကိုတော်လှန်နေတဲ့ဒီတော်လှန်ကြီးတွေကိုပတ်စံ300လေးကနေပြီးခင်ဗျာ30လောက်မထည့်ပေးနိုင်ဘူးလား30ပဲ30ပဲတနေ့ကို30ပဲကျန်တဲ့290ကိုခဏမိသားစုခင်ဗျာဘဝအတွက်သုံးပါအကုန်လုံးထည့်ခိုင်းတာမဟုတ်ဘူးခင်ဗျာမိသားစုခင်ဗျာဘဝကျန်တဲ့290သုံးပါတိုးတော့မျိုးတော်လှန်ကြီးတတိုင်းတပြည်လုံးအတွက်လူတတိုင်းပြည်လုံးကပြည်သူပြည်သားအားလုံးအတွက်ဆောင်ရွက်နေတဲ့မျိုးတော်လှန်ရေးအတွက်ခမရဲ့ချွေးနေတာစစ်မှန်တဲ့ချွေးနေတာတွေဒီဘက်ကွေလေး30လောက်ထည့်ပေးတယ်ခမရဘွားကြီးဘာမှမဖြစ်သွားတော့ဘူးထင်ပါတယ်เนาะတပန်းဖြစ်သွားဘူးထင်ပါတယ်ကိုစီပေါ့เนาะတက်ဆိုင်ကနိုင်ငံတွေအကုန်လုံးကကျွန်တော်ကအလုပ်လုပ်နေတာကျွန်တော်ကခလေးတွေအသက်နဲ့ပေးနေကျွန်တော်ပတ်စံတွေပေးတာဗျာဘာမှခုနမဖြစ်ပါဘူးเนาะကျွန်တော်တက်ပေးပါတယ်ဒါကျွန်တော်လက်တွေထည့်ပါတယ်ကျွန်တော်မထည့်လာမရှိပါဘူးရတဲ့နည်းနဲ့ကျွန်တော်ရှာထည့်ပါတယ်ဆိုတော့ကျွန်တော်ရဲ့အတိုင်းနဲ့တော့ဝိုင်းဝန်းစူးစမ်းပြကြစမ်းပါဝိုင်းဝန်းစူးစမ်းလိုက်လို့ရှိရင်ဒီမျိုးတော်လှန်ရေးอ่ะခမကျိတ်တည်တယ်ကျွန်တော်အပြတ်ဖြုတ်မှာเนาะမင်းအောင်လိုက်လို့កောင်မျိုးတရားမဟုတ်ဘူးလူတရားလာလဲအကုန်ဖြုတ်မှာဒီလောက်ရုံမှာရက်ဆက်တဲ့កောင်မျိုးတွေကိုကျွန်တော်တိုင်းမှာနောက်နောက်ဘယ်တော့ခါမှမပေါ်ပေါ့အောင်မင်းအောင်လိုက်လို့កောင်မျိုးတရားမဟုတ်ဘူးနောက်ထပ်လူတရားလာလဲကျွန်တော်အပီဖြုတ်တခါတည်းအပီတန်းဖြုတ်တော့မှာကျွန်တော်မျိုးဆက်ကတခါတည်းတန်းဖြုတ်တော့မှာစိတ်ချဒါတော့ဒါပေမဲ့ခမတို့ကတော့ဝိုင်းပြီးတော့လောကကလေးကချွေးနေတာလေးဗျာဝိုင်းပေးကြတယ်မှာဒါလေးမြစ်တရက်ခံပါတယ်ဘေဖို့ကိုပေးပါကျွန်တော်မစိုးလို့ပါဘူးခင်ဗျားနီးစရာခလေးတွေကိုပို့ပေးကြစမ်းမှာเนาะခင်ဗျားတို့မပို့တတ်ကျင်ပြောပို့လို့မရအဆက်တော်မရှိရင်ပြောပါကျွန်တော်ပို့ပေးပါမယ်ကျွန်တော်ကြီးမပြောကျင်လည်းပဲကျွန်တော်ကဘယ်နည်းဘယ်ရက်ကဘေဖို့ကိုဘလို့ပို့ပေးကျွန်တော်စစ်ထားတဲ့အဖွဲ့တွေကခံခံပါတယ်တော်တော်များဆက်တာတကယ်ကိုအလုံးလုံးနေတဲ့အဖွဲ့တွေပါအဲ့မှာခင်ဗျားတို့အမပို့လိုက်ပါပို့လို့ရပါလေအဖွဲ့နာမည်ဒီပါနေတာကြီးဟာဆိုတော့ဝိုင်းဝင်းကိုကြီးဆောင်ရွက်ပေးကြဖို့ကျွန်တော်ထောက်ဖို့နေတယ်ဒါလေးမြတ်တရရက်ခံပါတယ်ခင်ဗျာထောက်ဖို့နေအာမပြတ်ပါနဲ့ကျွန်တော်ကနှင်းစင်ဝင်ငွေရှိပါတယ်တင်းစင်ဝင်ငွေရှိတဲ့အတွက်ကြောင့်ဝိုင်းဝင်းဆောင်ရွက်ပေးကြပါလို့ဒါလေးမြတ်တရရက်ခံပါတယ်ကျိန်းသေးပါတယ်เนาะမင်းအွန်လိုင်းလို့ကောင်မျိုးတရားပုံနောက်ထပ်လူတရားလာလဲကျွန်တော်တို့လူဦးတော်လှန်ရေးအပြတ်ဖြုတ်မှာပါမဖြုတ်ချင်ကျွန်တော်လူဦးတန်လှန်မပြီးဘူးစိတ်ချသူရောမအုပ်စုကိုမပြုတ်သေးကျွန်တော်လူဦးတန်လှန်မပြီးသူရောမအုပ်စုအပြတ်ဖြုတ်မဲ့တော်လှန်ရေးဖြစ်တဲ့အတွက်ကြောင့်ထောက်ဖို့ရှိရငွေကြီးတကယ်ကိုလိုအပ်ပါတယ်ခင်ဗျားတို့ငွေတကယ်ထောက်ပံ့ရင်တကယ်ပြီးပါတယ်ငွေထောက်ပံ့မှုအားနည်းရင်တော့နည်းနည်းကြမယ်ငွေထောက်ပံ့မှုများရင်မြန်ပါလိမ့်မယ်ဒါလေးတော့ဟိုအားလုံးဟိုသိထားသိကြပါတယ်အားလုံးကျေးဇူးတင်ပါတယ်โอเคဒီကောင်လေးစိတ်မမိတော့တာတော့ကျေးပြီတယ်